မင်္ဂလာပါရှင်2022ခုနှစ်ဇူလိုင်လ25ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွင်းခဲ့တဲ့မှတ်သားဖွယ်ရာမိုးရေချိန်များမှာပိုင်ကျော်မြို့မှာ3.8ညလမ်းမှာမတောင်မြို့မှာ3.5ညလမ်းမှာချီဖွေမြို့မှာ2.6ညလမ်းမှာပူတာအောင်မြို့မှာ2.4လမ်းမှာမကွေးမြို့မှာ1.9ဒေါ်လာမှာကြောက်တော်မြို့မှာ1.85လမ်းမှာဟဲဟိုးမြို့မှာ1.81လမ်းမှာတမူးမြို့မှာ1.00လမ်းမှာတာပေါင်းမြို့မှာ1.01လမ်းမှာတောင်ကြီးမြို့မှာ1.58လမ်းမှာတောင်တွင်းကြီးမြို့မှာ1.5ဒေါ်လာမှာနဲ့ဖအံမြို့မှာ1.49လမ်းမှာတို့တိုင်းထွာရရှိခဲ့ပါတယ်အနေဆုံးပူချိန်စံချိန်ပြည့်အနည်းငယ်ကတော့ဒီကနေ့မြန်မာစံတော်ချိန်6နာရီခွဲချိန်တိုင်းထွာချက်အရရိုင်ကုန်မြို့မှာ 18.6 ဒီဂရီဆက်စီရဲ့ 63.8 ဒီဂရီဖာရင်ဟိုက်ဟာဇူလိုင်လရဲ့အနေဆုံးပူချိန်စံချိန်အသစ်ဖြစ်ပါတယ်။ရခိုင်စံချိန်ဟောင်းမှာ 18 ဒီဂရီဆက်စီရဲ့ 64.4 ဒီဂရီဖာရင်ဟိုက်ဖြစ်ပြီး 2008 ခုနှစ်ဇူလိုင်လ10ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လယ်တနအိခွဲချိန်မိုးလူဝသကြုံမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာပင်လောတောင်ပိုင်းမှာတိမ်တက်တမအတိမ်ထူထပ်နေပြီးကပလီပင်လယ်ပြင်နဲ့ချန်ပင်ကလာပင်လောမှာတိမ်တင့်တင့်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပြည်လုံးလုံးလုံးမှာတိမ်တင့်တမအတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမုတ်တုံလေအားနည်းနေပါတယ်။အခုဆက်လက်ပြီးမင်္ဂလာပင်လောအခြေအနေများကိုတင်ပြပါမယ်။မင်္ဂလာပင်လောအခြေအနေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လောတို့မှာမုတ်တုံလေအားနည်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင့်မှာမြမကဲရနဲ့တခြားနယ်ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ9ပင်ခဲရှိနိုင်ပါတယ်။နက်ဖန်နဲ့နဲ့အထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးမလေးတိုင်းဒေသကြီးရှမ်းပြည်နယ်နေပြီးတော့ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကျကျရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစစ်ဆေးနေ။ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာအနှံ့ပြားမိုးထချုံရွာပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းမှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးနက်ဖန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ေပြည်တော်နဲ့ဤတော်အတွက်နတ်ဖန်နေတဲ့အထိမိုးလူဝသားအချင်းနေခမ်းမန်းကြမနေရကွက်ချောင်းမိုးထချုံရွာပါမယ်မြင့်ဆုံးဘူချိန်မှာ35ဒီဂရီဆက်စီရဲ့95ဒီဂရီဖာရင်ဟိုက်နဲ့အနေဆုံးဘူချိန်မှာ25ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်ရေကုန်းမြို့နယ်ဤတော်အတွက်နတ်ဖန်နေတဲ့အထိမိုးလူဝသားအချင်းနေခမ်းမန်းကြမလဲနေရကွက်ချောင်းမိုးထချုံရွာပါမယ်မြင့်ဆုံးဘူချိန်မှာ34ဒီဂရီဆက်စီရဲ့93ဒီဂရီဖာရင်ဟိုက်နဲ့အနေဆုံးဘူချိန်မှာ25ဒီဂရီဆက်စီရဲ့89ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတွားအတွက်နတ်ဖန်နေတဲ့အထိမိုးလူဝသားအချိန်နေခမ်းမန်းချက်မှာလဲနေရာခွက်ချမိုးထချုံရပါမယ်။မြင့်ဆုံးဘူချိန်မှာ39ဒီဂရီဆက်စီရဲ့96ဒီဂရီဖာရင်ဟိုက်နဲ့အနေဆုံးဘူချိန်မှာ29ဒီဂရီဆက်စီရဲ့87ဒီဂရီဖာရင်ဟိုက်တို့ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခမန်းကျဲအနေနဲ့ကတော့မုတ်တုံလေးအားနေနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွဲ့နှစ်နာရီချိန်ထုတ်ပြန်တဲ့မိုးလူဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစေရှင်။